Hi, Lin Easy Guitar မှာကြိုဆိုပါရယ်ကျွန်တော် channel က Easy Guitar လို့ဆိုတဲ့အတိုင်းတချင်းတွေကိုလွယ်လွယ်ကူကူတိခတ်လို့ရအောင်ပြသပေးမှာဖြစ်ပါတယ် Beginner တွေဝါသနာရှင်တွေအတွက်အဓိကဖြစ်ပါတယ်အခုဒီ video မှာ tutorial လုပ်ပေးမယ့်တချင်းကအစိုးရဘိုးဘူးရဲ့နေဝင်ချိန်ဖြစ်ပါတယ်ဒီတချင်းလေးကိုအမှန်တကယ်တိတတ် channel ဆိုရင်ဒီ video ကိုအစာအဆုံးကြည့်စေချင်ပါတယ်အစာဆုံးကြည့်ပြီးသွားလို့နှစ်သက်တယ်ဆိုရင် like လုပ်ဖို့ရယ် subscribe လုပ်ဖို့ရယ်ဘေးကခေါင်းလောင်းလေးကိုနှိပ်ဖို့ရယ်ဘော်ဒါတွေအတွက် share ပေးဖို့မမေ့ပါနဲ့ဒီသင်ခန်းစာလေးမစခင်အခုကျွန်တော်တင်ပေးမယ်သချင်းနှုတ်ကိုမိတ်ဆွေတွေရဲ့ဖုန်းထဲမှာ save လုပ်ထားစေချင်ပါတယ်ကျွန်တော်ရဲ့ Lin Easy Guitar Facebook page မှာလည်းအဲ့ဒီနှုတ်ကိုတင်ပေးမှာဖြစ်ပါတယ်ဖြစ်နိုင်မယ်ဆိုရင် print ထုတ်တာတို့စာရွက်တစ်ခုခုပေါ်မှာကူးရတာတို့ကိုလုပ်စေချင်ပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တင်ကြားနေချိန်မှာအဲ့ဒီသချင်းနှုတ်လေးကိုကြည့်ပြီးတော့ like နားထောင်မယ်ဆိုရင်ပို့ပြီးတော့သဘောပေါက်ပါလိမ့်မယ်ကိုကကိုဂီတာလေးချင်တဲ့အခါမှာလည်းအဲ့ဒီသချင်းနှုတ်လေးကိုကြည့်ပြီးလေ့ကျင့်တဲ့အခါပို့ပြီးတော့ထိရောက်ပါလိမ့်မယ်နောက်ပြီးတော့ကိုကကိုတီးပြီးတော့ဆိုချင်တဲ့အသူတွေအတွက်လည်းသချင်းစာသားပေါ်မှာဂီတာကော့တင်ထားတဲ့စာရွက်လေးကိုလည်းစီစဉ်ပေးထားပါတယ်နောက်ဆုံးသတိပေးချင်တာကကိုလေ့ကျင့်မဲ့သချင်းကိုကြိုတင်ပြီးတော့နားရည်ဝါအောင်ကြိမ်ဖန်များစွာနားထောင်ထားဖို့ပဲဖြစ်ပါတယ်ဒီသချင်းမှာကာဘိုကိုဘလို့အသုံးပြုရမလဲဆိုတာကိုပြောပြပါမယ်ဒီသချင်းလေးရဲ့ original key ကဒီဖြစ်ပါတယ်ကျွန်တော်တို့ကပို့ပြီးတော့လွယ်ကူသွားအောင် C position နဲ့တီးမှာဖြစ်ပါတယ်အဲဒါကြောင့်ကာဘိုကို guitar fret ရဲ့တကွက်နှစ်ကွက်ဒီအကွက်မှာညှက်ထားရမှာဖြစ်ပါတယ်။ပြီးရင်ကျွန်တော်တို့က C position နဲ့ဒီမှာဖြစ်ပါတယ်။ဒီသချင်းမှာ major chord 5ခု, minor chord 3ခု, 7 chord 2ခုပါဝင်ပါတယ်။ major chord 3ခုကဘာတွေလဲဆိုတော့ C D E F G minor chord 3ခုက d minor e minor ပြီးတော့ a minor 7 chord 2ခုက c 7ပြီးရင် d 7 c 7ကလွယ်ပါတယ် c ကင်လိုက်ပါပြီးရင်လက်တကြွယ်အောက်မှာ3ချိုးကိုလက်သန်းနဲ့ထောက်လိုက်ပါ c 7ဖြစ်ပါD7 ကကြတော့1ကွက်မှာ2ချိုးကိုလက်ညှိုးနဲ့ဖိပါ2ကွက်မှာ3ချိုးကိုလက်ခလဲနဲ့ဖိပါ3အဲဟုတ်တယ်2ကွက်မှာ3ချိုးကိုလက်ညှိုးနဲ့ဖိပါ2ကွက်မှာပဲ1ချိုးကိုလက်တကြုံနဲ့ဖိပါဒါဆိုရင် D7 ရပါနောက်ပြန်ပြောမယ်1ကွက်မှာ2ချိုးကိုလက်ညှိုး2ကွက်မှာ3ကွက်3ချိုးကိုလက်ခလဲ2ကွက်မှာပဲ1ချိုးကိုလက်တကြွယ် D7 ရပါအဲ့ဒီကော်လေးတွေပါဝင်ပါတယ်ဒီသချင်းမှာအသုံးပြုရမယ် rhythm pattern ကိုပြောပြပါမယ်ဒီ rhythm pattern လေးရဲ့နာမည်က 6/8 လို့အများကခေါ်ကြပါတယ်ဒါပေမဲ့ဒီ 6/8 က rhythm pattern မဟုတ်ပါဘူး 2/4 တို့ 3/4 တို့ 4/4 တို့လိုမျိုး time ဖြစ်ပါတယ် 6/8 time ဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့စီမှာအများက 6/8 လို့ပဲအလွယ်ခေါ်ကြပါတယ်အခုအဲ့ဒါလေးကိုကျွန်တော်ကရှင်းမပြခင်နားရည်ဝါအောင်နားထောင်ဖို့အတွက်အရင်တီးပြပါမယ် 1 2 3 4 1
अखु ठी लखली लौवा मले चें या दीरे लुसो ये अगु चनो टीबिया हावो अजेंजो नाई वा आओ ना था मा पीमा लेचें बा अरासुन पोबी डो ठी आओ पाले में अगु सशे मा में 1, 2, 3, 4 जो बी डो ब्यां डी ब्यां में 1, 2, 3, 4 Okay, di dekha 1, 2, 3, 4 you be do. Ni ni di dekha tadi me. 1, 2, 3, 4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 
ဒီတစ်ခါအဲ့ဒေါင်းနေယူပြီးတော့နည်းနည်းလေးတစ်ခေါက်ထပ်ပြီးပြမယ်1 2 3 4 down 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 downတဘာပြန်ကြည့်ပြမယ်အဲ့တဘာမှာဒေါင်းတွေဘယ်လိုပါဝင်လဲဆိုတာကိုလေ့လာကြရအောင် 1 2 3 4 down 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 အတွဲလေးတွဲเนาะတွဲမှာဒေါင်းသုံးခုစီ down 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 အတွဲလေးတွဲโอเคအဲ့အတွဲလေးတွေကိုကျွန်တော်အသေးစိတ်ထပ်ရှင်းပြမယ်ပထမဦးဆုံးအတွဲမှာပါတဲ့ down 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 သူကကြတော့6ကြိုးကနေ4ကြိုးလောက်ထိကိုအပေါ်ပိုင်းဦးစားပေးတဲ့ down 3ခုဖြစ်ပါတယ် down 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 ဒုတိယအတွဲမှာလည်း down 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 3ခုအဲ့ဒီ down ကကြတော့4ကြိုးလောက်ကနေ1ကြိုးလောက်ထိကိုတီးရတဲ့ down 3ခုဖြစ်ပါတယ်အဲ့တော့ပထမအတွဲဒုတိယအတွဲdown down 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 okay တတိယအတွဲတတိယအတွဲမှာလည်း down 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 သုံးခုပါပဲတတိယအတွဲကကြတော့ပထမအတွဲနဲ့တူတယ်အပေါ်ပိုင်း6ကြိုးကနေ4ကြိုးလောက်ထိကိုဦးစားပေးပြီးတော့တီးရတဲ့ down သုံးခုဖြစ်ပါတယ် down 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 အဲ့တော့ပထမအတွဲဒုတိယအတွဲတတိယအတွဲကဲစရုပ်ထအတွဲ၄တွဲမြောက်ဒုတိယအတွဲနဲ့တူပါတယ်4ကြိုးကနေတကြိုးတော့ထီကိုဦးစားပေးပြီးတည်ရတဲ့ဒေါင်းသုံးခုဖြစ်ပါတယ်။အဲ့တော့ပထမအတွဲဒုတိယအတွဲတတိယအတွဲစရုပ်ထအတွဲ Okay ထပ်ရှင်းပြမယ်။သူကနောက်အခုဒေါင်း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 အဲ့ဒါကြီးကိုဟိုဆက်ရုပ်ကြီးလိုမျိုးပုံမှန်ရင်းတီးနေလို့မရဘူးเนาะတစ်ခေါက်တီးပြမယ်။အဲ့ဒါဆိုနောက်ထပ်မကောင်းပါဘူးဒီစစ်စိတ်မှုလေးဖြစ်အောင်ဘယ်လိုတီးရမလဲဆိုတော့ဒရွဲမှာအတွဲတိုင်းမှာ down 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 ပါတယ် down သုံးခုအဲ့ဒီ down သုံးခုမှာအရင်ဆုံးစတီးတဲ့ down ကိုပြင်းပြီးတော့နောက်နှစ်ချက်ကိုပျော့ရမယ်နော်ပျော့ရမယ်တရှင်လျှော့ရမယ်ဥပမာနော်ပြင်းပျော့ပျော့အဲ့အဲ့လိုမျိုးလေးနော်အဲ့ဒါက၄တွဲလုံးမှာအဲ့တိုင်းပဲတီးရမှာအရင်ဆုံးစတီးတဲ့ဒေါင်းနေပြင်းမယ်နောက်နှစ်ချက်နှစ်ချက်စီပြော့မယ်เนาะဒေါင်းဒေါင်းတော့ဆိုရင်ပြင်းပြော့ပြော့တစ်ခေါက်တီးပြမယ်ပြင်းပြော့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 
ပထမအုပ်ဆုံးဒေါင်းနေပြင်းမယ်နောက်နှစ်ချက်လိုက်ပြောမယ်ဆိုရင်ဒီစတေ့စ်ကိုမှုကိုရမှာဖြစ်ပါတယ်အခုကျွန်တော်ပြန်ပြီးပြမယ် 1 2 3 4 ပြောနော် လွယ်ပါတယ်ပြီးတော့ကျွန်တော်အခုတခါတည်း session ပြမယ် Fuba ဘာပြေ half bar power fuba ဆိုတာ ဘာ လဲ ကျွန်တော်တို့ အခု guitar လေးကျင်တဲ့အခါ သချင်း တီးတဲ့အခါ မှာ 1 2 3 4 ယူပြီး တီးရပါတယ် အဲ့ဒါ 4 4 time เนาะ 1 2 3 4 ယူတိုင်း တပါးတပါး ရပါတယ် အဲ့လို 1 2 3 4 ကို chord တစ်ခုပဲ တီးထားမယ် ဆိုရင် အဲ့ဒါကို fuba ဘာပြေ လို့ ခေါ်ပါတယ် เนาะ တီးပြမယ် 1 2 3 4 No, 1 2 3 4 ဒီတိုင်းတဲ့တပါးကိုပါကျွန်တော်က C chord တစ်ခုတည်းတီးပါတယ်အဲ့ဒါကို fuba လို့ခေါ်ပါတယ် half bar half bar ကြတော့ညာဘက်ကတော့ဒီတိုင်းတီးနေရမယ်ဒါပေမဲ့ chord ကနှစ်ခုဖြစ်သွားပြီ ဘယ်လိုမျိုး နှစ်ခုလဲဆိုတော့ 1 2 3 4 ရှိတယ် 1 2 3 4 ရှိတဲ့အခါမှာ 1 2 မှာ chord တစ်ခု 3 4 မှာ chord တစ်ခု 3 4 မှာ chord ချိန်လိုက်ရတယ် အဲ့ဒါကို half bar လို့ခေါ်ပါတယ် အခုပြန်တီးပြမယ် 1 2 3 4 1 2 3 4 เนาะ 1 2 มา chord 3 4 มา chord 2 chain ได้เอ้อราโก half bar ลูกขอบาได้บาบีมา 1 2 3 4 อกลงโก C ตะขอได้ตีท่าได้เอ้อราโก บาบี half bar มา 1 2 มา chord 2 3 4 มา chord 2 เอ้อรา half bar อูราส่วนตะบอป่าวมั้ยทีมมาได้ intro มาดีท่าได้อလုံးนี้ဖြစ်ပါတယ်အဲ့ဒါလေးကိုကျွန်တော်ကတရားရှင်းပြမယ်လွယ်ကူဆုံးရှင်းပြမယ်သူကเนาะအရင်ဆုံးကျွန်တော်ကျိုးနံပါတ်လေးအရင်ယူပြီးတော့ပြန်ပြီးပြမယ်ဒါပေမဲ့လက်ကဘယ်လိုကံရမလဲဆိုတော့နှစ်အကွက်เนาะနှစ်အကွက်တင်းနှစ်အကွက်မှာ၄ဂျိုးကိုလက်ညှိုးနဲ့ဖြီးထားပါ၃ကွက်မှာ၆ဂျိုးကိုလက်ခလဲနဲ့ဖြီးပါ เนาะပြီးရင်၃ကွက်မှာပဲ၅ဂျိုးကိုလက်တစ်ကြွနဲ့ဖြီးပါเนาะသူက၃လုံးအတွဲ၃လုံးတစ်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 တွဲအဲ့လိုလေးသွားတာပေါ့เนาะအဲ့တော့မကြည့်မယ်ဒီတိုင်းကန်ထားပြီး၅၄၅ပြီးရင်လက်တန်းထောက်လိုက်ပါ၄၅၄ပြီးရင်လက်တန်းပြန်ထုတ်လိုက်ပါ၅၄၅ ပြန်လက်ညှိုးထပ်လို့လိုက်ပါ၄၅၆အဲ့တော့ဘယ်လိုအတန်ရမလဲဆိုတော့ခေါ်ပြီလားအဲ့ဒါတစ်ခေါက်ပြန်ပြောပြမယ်တခြားကန်လိုက်ပါကန်ပြီးသွားရင်အခုကျွန်တော်ရွတ်ပြနေတာကကျိုးနံပါတ်တွေဖြစ်ပါရဲ့နော်၅၄၅ပြန်လက်တန်းထောက်၄၅၄ ဒသံပြန်လို့956ဒါဆိုရင်တပါးရသွားပြီโอเคထပ်ရှင်းမယ်ခုနပုံစံနဲ့ပြန်ကန်လိုက်ပါဒီစကား955ပြီး956ပြီးသွားရင်ဒသံထွက်ပြီးတော့ 4 ဒါပဲเนาะဒုတိယတစုမှာကြတော့အဲ့တော့9 4 5 4 4เนาะအဲ့ဆိုရင်တခြားပြန်ပြီးပြမယ်9 4 5တန်းထောက်4 5 4တန်းပြန်လို့9 4 5လက်ညှိုးထပ်လို့ 4 5 6ပြန်ကြိုက်မယ်9 4 5 4 5 4 4เนาะโอเค
रागो नखाव दिशारा पिपारे गुड़ा सोएं दबाबा में चेमारे उ मैं सोए जो इनफॉरमेशन है भाले वो ब्लूडिया में ब्योब्या में नो एमा भाले बाशी है अकोनो सीरे ही बे अपो मा पोस्टिंग ही टा नो अरा ब्लूडिया में सोलो 1 2 3 4 1 2 3 4 1 2 3 4 1 2 3 4 अरे बाबे ना तो शेम है अब मैं सुनो मिनियारे भाले C A G A C A ना तो कहा C A C सेवन F ये ना अरे ने लाड रहे दूरा G A E A A माइनर है ना अरे तो मुले हो जाओ ब्लूडियम ने अधे दे शेम बियाम है सिस ए का जा रो ना सिस ए डी जे बोल रहा जा रो 1 2 3 4 अब आ दों जे आ दों जे अब आ दों जे आ दों जे अलू डिया मा सो सो आ दें बिठा रे उधी मा छुन जे वन मा वाबो वन मा सी टू मा जी थ्री मा सी ना थ्री फोर वाले ओ सॉरी वन मा सी टू मा जी थ्री फोर मा सी ไอ้ดอตัวบลูดีเลยสรอก1 2 3 4 1 2 3 4ไอ้นี่มา C B ตัวเอง G โอแล้วเว้ยอปอบายแม่ย้ายท่าไล่ไปเนาะเอากูมาซินเนี่ย C อปอบายอุซาไปดีได้3แจ G อปอบายอุซาไปได้3แจพี่เอง C อปอบายอุซาไป3แจอปอบายอุซาไป3แจไอ้ดอ C A G A C A เปลี่ยนดีป่ะมั้ย1 2 3 4 1 2 3 4 ဒါပါပဲ CAC 7 F ရဒီပြမယ် 1 2 3 4 1 2 3 4 เนาะ เปลี่ยน ဒီပြမယ် 1 2 3 4 1 2 3 4 เนาะ1มา C 2มา C 7 3 4มา F แล้วก็ G E มาไอ้ปုံสันท้ายมาเว้ย1 2 3 4 1 2 3 4 1 2 3 4ไอ้บา3คู่ลงโก1 อ1 2ไอ้2มาออกกูไม่ซินตัวไปเนี่ยอปอเล่เว้ยตีทาบาเนาะเปลี่ยนดีป่ะมั้ย1 2 3 4ပြောခြင်းน่ะก็ก่อ3คู่ဖြစ်နေတယ်ဒုတိယก่อเล่တွေကိုเนาะออกกูตั้วไม่ตีเว้ยเนี่ยอปอบ้านกูပဲไอ้ดาว3คู่อปอบ้านโจกูပဲอุษาไปตีบาเนาะနောက်တစ်ခုဆက်ရှင်းมั้ย D7ခုမြင်နေရတယ် D7G နောက်မှာလဲ G24 အဲ့ဒါ၄တီးပြမယ် 24 ဆိုတော့အဲ့မှာနောက်က G မှာ 1 2 နှစ်ချက်ပဲရှိမယ် 1 2 3 4 G4 1 2ဒါပဲတစ်ခေါက်ပြန်တီးပြမယ် 1 2 3 4 1 oh sorry 1ဒါပါပဲเนาะအခုလောက်ဆိုရင်အားလုံးသဘောပေါက်မယ်ထင်ပါတယ်အခုလောက်ဆိုရင်အားလုံးနားလည်မယ်ထင်ပါတယ်နားမလဲတာရှိရင်လည်းကျွန်တော်ကို comment ကနေပြန်မေးလို့ရပါတယ်ကျွန်တော်ရဲ့ Lin Easy Guitar Facebook page မှာလည်းလာမေးလို့ရပါတယ်ကျွန်တော်ရဲ့ video လေးကိုအစာအဆုံးကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နောက်လည်းပဲ guitar နဲ့ပတ်သက်တဲ့ video တွေကိုဆက်ပြီးတော့တင်သွားမှာပါအဲ့ဒါကြောင့် like လုပ်ဖို့ရယ် subscribe လုပ်ဖို့ရယ်ဘေးကခေါင်းလောင်းလေးကိုနှိပ်ဖို့ရယ်ဘောရာတွေအတွက် share ပေးဖို့မမေ့ပါနဲ့